ရှမ်းပေမြောက်ပိုင်းမှာညီနောင်မဟာမိတ်တပ်ဖွဲ့ကတစ်တုံညာနှစ်ခွန်ဆစ်စင်ရေးကြညာပြီးတဲ့နောက်မြို့နယ်တော်တော်များများမှာလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNR နဲ့ရခိုင်တပ်တော် AA တို့ကပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကတစ်တုံညာနှစ်ခွန်ဆစ်စင်ရေးစတင်လိုက်ပြီလို့ကြေညာပြီးတဲ့နောက်တိုက်ပွဲတွေပြင်းထန်လာတာဖြစ်ပါတယ်။တိုက်ပွဲဆက်ဆက်ချင်းမှာတော့ MNDAA အဖွဲ့ကရှမ်းတရုတ်နယ်ဆက်ရှိချင်းရွှေဟော်မြို့ကိုစီးနှင်သိမ်းပိုက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ရှမ်းပြည်မြောက်ပိုင်းတခြားမြို့နယ်တော်တော်များများမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းချင်းရွှေဟော်မြို့အပြင်မူဆယ်နှန့်ခမ်းတိန်နီလာရှိုနန့်ဖက်ကဖောင်းဆိုင်ပန်ဆိုင်ကွန်လုံနဲ့ဟိုပန်မြို့နယ်ထဲမှာလည်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။နိုဝင်ဘာလပထမပတ်အထိတော့ညီနောင်မဟာမိတ်တပ်ဖွဲ့တွေဟာချင်းရွှေဟော်ဖောင်းဆိုင်ပန်ဆိုင်နဲ့တိန်နီမြို့တွေကိုထိန်းချုပ်ထားတယ်ဆိုတာကိုမြန်မာစစ်ကောင်စီကဝန်ခံခဲ့ပါတယ်။တိုက်ပွဲတွေဟာမူဆယ်နှန့်ခမ်းနဲ့နောင်ချုံမြို့နယ်တွေမှာဆက်လက်ဖြစ်ပွားနေပြီးနိုဝင်ဘာလပထမပတ်မှာတော့ညီနောင်မဟာမိတ်အဖွဲ့ကစစ်ကောင်စီတပ်ရဲ့စခန်းကြီးစခန်းငယ်ပေါင်း60ကျော်ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ကြေညာခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေရဲ့နေအိမ်တွေပျက်စီးဆုံးရှုံးရတဲ့အပြင်အရတားပြည်သူထိခိုက်ဒေဆုံးမှုတချို့ရှိခဲ့ပြီးထောင်နဲ့ချီတဲ့ပြည်သူတွေဆစ်ရှောင်နေရပါတယ်။ရှမ်းတန်တော်စင်ရဲ့သတင်းပေးပို့ချက်ကိုသတင်းနှင့်မီဒီယာကွန်ရက်ကနောက်ဆုံးအခြေအနေတွေပေါင်းဆက်တင်ပြထားတာဖြစ်ပါတယ်။